အားနီလိုသေးလားတော်ပဲလားနဲနေလိုသေးရဟမ်နဲသေးလေနဲသေးနဲသေးရနော်ငါလည်းကြည့်မပေါ်ဖြစ်နေဟုတ်တယ်ငါဆက်လိုက်အေးထက်လိုက်ငါနှခမ်းအောင်အဆင်ပြေလားကြည့်ပြရောနဲနေလားပြေဘူးကိုကထိုးထိုးလေးဆို နော်ဟိုထိုင်းမရဖူးဖူးထိုးလေးဆိုလိုက်မယ်နော်โอเคတကယ်ချင်းတို့အရှိတို့ထဲကနဲနေလားမသိဘူးကြည်ပေးကြအောင်ဘာမှမရှိရနည်းနည်းလေးဟုတ်တယ်နော်နဲတော့ဒီတက်ဖို့ရှိပါတော့နောက်ထပ်မှာလေးထပ်ဆက်ဟုတ်တယ်ထက်တကယ်ထက်ထက်တကယ်ချင်းအော်မြခုံးဝေးအဆင်ပြေလားဟဲ့ရဲနေနေရလားနောက်ထပ်မှာနောက်ထပ်မှာ What ဟဲ့ရဲနေနေရလားနောက်ထပ်မှာနောက်ထပ်မှာဟုတ်ပါပါအများလေးဆိုမကိုစလုံးသုံးလုံးနဲ့သေးတာကိုဘယ်လိုပြောမလဲသေးတာကိုစလုံးသုံးလုံးနဲ့သေးတယ်ဆိုတော့တီတီလီတေးသေးလေးတီတီလီတီတီလီဟုတ်ဖူးအဲ့ဆိုရင်ဘယ်လိုပြောမလဲစလုံးသုံးလုံးနဲ့သေးတယ်ဆိုတော့ Give your meat a good old rub. Yeah, boy. တူတူလေးအဲ့လေမဟုတ်ခဏနေစလုံးနည်းတော့နည်းနေတယ်ကွာစလုံးသုံးလုံးနဲ့သေးတာကိုဘယ်လိုပြောမလဲဆိုတော့ သေး Okay ပြောကြည့်စလုံးသုံးလုံးနဲ့သေးတာကိုဘယ်လိုပြောမလဲ စလုံးသုံးလုံးနဲ့သေးတာကိုဝင်ပြီလား What ဝင်ပြီလားဘာဖြစ်တယ်ဝင်ပြီလား ဝါနေပြီ အမေမေသားနေလေဆက်လိုက်ထွက်နေပြီသမီးစားခြင်းလို့ပြန်ခဲ့ပါလားမနေ့စနေရက်ထွက်သွားတော့အမေနေလေဆက်နေပါထွက်နေပြီအမေကသမီးစားမလို့တရားဟင်းကိုဘယ်တော့မှသိတဲ့ကြောင်လာတော့လို့အဲ့ဒါမသိတော့ပါဆက်တဲ့ရက်ကပြန်ခဲ့ပါတော့တာယာရေးရက်ကမှအမေတော်တန်းနေဘာလို့အခုတည်းပြန်လဲပါသမီးသမီးသားလေးစောင့်နေပါမယ်ညာရုံတင်ပြတာမဲ့ဇက်ကလေးရဲ့အမီနာမကဒေါ်တီဟာတင်ဆိုးမြတ်သူဇာအဲ့အတမျိုးတွေကဒီခေတ်ထဲမှာမရှိတော့ဘူးကွာခုခေတ်စိုင်းတော်များများလဲအဖတ်သုံးရင်ဟောတွေပဲသုံးတာမပူပါနဲ့ဆရာရဲ့ဟမ်အဲ့လိုအကိုမျိုးကျွန်တော်ရတယ်ဟမ်ကျွန်တော်ရတယ်မင်းကဟုတ်တယ်အဲ့အကိုမျိုးဖြစ်အောင်ကျွန်တော်လုပ်ပေးမယ်မင်းကလုပ်ပေးမှာလုပ်ပေးမယ်ဘလို့လုပ်ဖြစ်မှာတော့ရပါတယ်ဆိုကွာအဲ့ဒါစမ်းကြည့်လိုက်မယ်နော်စမ်းကြည့်လိုက်ဟယ်လိုတစီ ဖီအေးရတယ်ရမိုက်က1 2 မောတာဟဲ Sanchez chef အဖေအေးမရိုင်းလိုက် မရိုင်းဘူးနော်ဆရာမရိုင်းဘူးငါထင်းနေမမန်းတက်တောင်ပန်းငါကတော့နေကြရဒီကောင်ငါစော်ကားတော်မှာလို့စော်ကားတော့မဟုတ်ဘူးအဖေဆိုတော့အဲကိုတာဟေးလာမှာလေ အဖေအော်ကျွန်တော်မရိုင်းဘူးလေကိုအဖေအော်ငါထူးတယ်မလို့ထူးတာမဟုတ်ဘူးထူးတယ်မလို့ပြန်ပြောမယ်ပြောကြည့်ဟယ်လိုတစီဖီမိုက်က1 2 အခုကနည်းနည်းကွာကြံနေခဲ့သလားအဖေအေးကရွန်းတွေအခုလိုရတာဂျင်းနန်မက1 2 ငါသားဗျာအဲ့ဒါမိုက်လိုက်အကူမျိုးပူကြိုက်ညာစိုးမယ်ညီတော်မောင်စားလာနော်ညီလေးစိုးမယ်